ဟုတ်တယ်နေရာတိကျသူတို့စုံစမ်းပြီးသိရလို့ရှိရင်ဒီလူတွေရှိရဲ့နေရာကိုသူတို့ဘာလို့တော့သူကဟိုနှုတ်ပိတ်မှာပဲအင်းပြီးနဲ့ရောက်မှပြင်ခံမှာမဟုတ်ဘူးအေးရောက်မှပြင်ခံမှာမဟုတ်ဘူးမှန်တယ်သွားလန်းတစ်လျှောက်လုံးပြင်ခံမှာအဲ့လိုမင်္ဂလာပါဘူးမင်္ဂလာပါကြီးအဲဒီနေ့ပေါ့နော်ဒါကျွန်တော်ပြောမယ့်အကြောင်းအရာစစ်တုံမန်းနဲ့ပတ်သက်တာပေါ့ကွာစစ်တုံမန်းကအာစစ်ကောင်စီကပြန်ပြီးတော့ဒုက္ခဘေးခံရတဲ့စစ်တုံမန်းလို့ပြောရမှာပေါ့သူကဒီမန်လေး PDF ကဖမ်းမိထားတဲ့စစ်တုံမန်းတွေကိုသူကအချုပ်ထောင်နေရာတစ်ခုထားထားတယ်အဲအဲ့နေရာကိုအခုစစ်တပ်ကဘုံကျဲတဲ့အတွက်ဒါစစ်တုံမန်းအပါဝင်ထိခိုက်တဲ့သူတွေလည်းရှိတာပေါ့နော်ဒါပေမဲ့အဲ့နေရာကစစ်တုံမန်းတွေထားတဲ့နေရာကိုကျဲတယ်ဆိုပြီးတော့ဒါထုတ်ပြန်ထားတော့အဲ့မှာဘာတွေ့ရလဲဆိုတော့စစ်တုံမန်းဆိုတာဖြစ်တဲ့အတွက်သူတို့ကိုကျွန်တော်ကလွတ်လွတ်လပ်လပ်တော့ထားမှာမဟုတ်ဘူးနေရာတစ်ခုမှာတော့ထားမယ်ဒါပေမဲ့ဟိုကျင့်ဝတ်နဲ့အညီတော့ထားတယ်ပေါ့နော်ခုနလိုမျိုးနှိမ့်ဆက်နေရာမျိုးဗာမျိုးတော့အဲ့လိုမျိုးတော့မရှိဘူးဒါပေမဲ့လည်းဟိုတာမန်ဒီခုနလိုမျိုးဘက်ကူးပြောင်းလာတဲ့သူတွေကိုယ်အသိစိတ်နဲ့ဒီဘက်ကိုပူးပေါင်းလာတဲ့သူတွေအဲ့လိုလူတွေပုံစံမျိုးတော့သူတို့ထားမှာမဟုတ်ဘူးအဲ့လိုမျိုးခုနလိုနေရာတစ်ခုမှာတသက်မမတ်နဲ့ထားထားတယ်အဲ့အဲ့နေရာကိုကျဲချတယ်ကျဲချရတဲ့အတွက်အခုစစ်တုံမန်တွေတေးကြတယ်တေးကြတော့အဲ့ထဲမှာဆိုရင်ဒါပုံမှုအဆင့်တယောက်ပါတယ်ပိုကြီးအဆင့်လည်းပါအခြားတက်ချက်ကြီးလည်းပါတယ်ပေါ့နော်အဲတက်တည်နေနေဆိုရင်ဒါကြောင့်စာခ၄က98ကကောင်နေပါတယ်အဲပြီးရင်လကလေကြောင်းကကွေတက်ကအဲဒီသူတွေပါတယ်ပြီးရင်ခမရ89လို့အဲစာခရ2တို့အမြောက်တက်တို့အဲ့လိုမျိုးအဖွဲ့တွေလည်းပါတယ်ပြီးရင်အဲ့ထဲမှာကျွန်တော်ဟိုဟာဖြစ်သွားတဲ့စစ်တုံမန်းဘူမူရဲ့နာမည်ကနေဝင်းနေဝင်းတွားကိုတူနေတာပေါ့နော်အဲအဲအာနာရှင်နဲ့ကိုတွားတူနေတော့အခုသူလည်းအာကိစ္စချိုးသွားတယ်ပေါ့နော်အဓိကတော့ဘုံကအဲစစ်တုံမန်းနေမဖြစ်စေချင်တော့အဓိကစစ်တုံမန်းနေမဖြစ်စစ်တုံမန်းဆိုတဲ့အတွက်ကျွန်တော်ကလွတ်လွတ်လပ်လပ်တော့မထားဘူးလွတ်လပ်မထားတဲ့ဟာကမှဒီလိုချုံနှောင်ထားတာကိုတီးတဲ့ဟာမှအဲ့နေရာကိုထပ်ပြီးတော့ဘုံကျဲခံရတော့တို့တွေပြေးမြပြုမြနဲ့တေချာကြေကြတယ်ပေါ့နော်အဲ့တော့တို့တို့ကမကောင်းဘူးလို့ပြောရမှာပေါ့ဒါကျွန်တော်တို့ကဘလောက်ပဲလူသားချင်းစာနာစာနာတို့ရဲ့အဖေတွေကမစာနာဘူးအဲ့နေရာကိုတမင်ကျဲတယ်အဲ့တော့နောက်ပိုင်းနေမှာကျွန်တော်ကစစ်တုံမန်းမဖြစ်စေချင်တာအဓိကတော့တိုက်ပွဲတွေမဖြစ်ခင်မှာတနက်မဖောက်ခင်မှာကူးပြောင်းစေချင်တာပေါ့နော်အဲဒါမျိုးဆိုရင်ဒီလိုမျိုးအခြေအနေမှာဆိုရင်ဒါကြောင့်ဒီဘက်ကတော်လိုင်းတက်ဖွဲ့လည်းဘာမှမတက်နိုင်ဘူးသူတို့အကောင်းမွန်ဆုံးထားတယ်အသက်ရှင်တောင်ခွင့်ပေးတယ်ဒါပေမဲ့သူတို့အဖေကလာတက်တာသူတို့လည်းဘာမှမတက်နိုင်အဲအဲ့လိုနေထားမျိုးဖြစ်နေတာပေါ့နော်အဲ့တော့ကြောင့်အဲ့ဟာနဲ့ပတ်သက်လို့နည်းနည်းပြိုးပေးစေချင်တာပေါ့ဒီရှေ့ဒါဖြစ်လာမဲ့ကျွန်တော်ရဲ့အောင်မြင်မှုတွေမှာအဲစိတ်တွေဒါသူတို့ရဲ့အတုံးတော်ခံရမဲ့ဒီအချမ်းဘက်စစ်တပ်ဘက်ကစစ်သားရဲ့အနေနဲ့ဘာတွေလှုပ်တင်နေဆိုတဲ့ဟာမျိုးပေါ့ဘာတွေလှုပ်တင်လဲဆိုတော့ညီကကဟိုပြောရမယ်ဆိုရင်တော့ဇကပုံလိုမွေးခြင်းနဲ့ခွေပြပုံတို့ဆိုလိုပဲညသူတို့ကဒီမွေးခြင်းလို့ကိုဒီနန်းကိုတွားနေတာဗောနော်အဲ့တော့ तू ကပထမဆုံး तू ကအကန့်နေရဟိုခြေလမ်းနဲ့တလမ်းပြီးတလမ်းတော်လိုင်းရဲ့ခြေလမ်းနဲ့တလမ်းပြီးတလမ်းလှမ်းလာတာဖြစ်တဲ့အတွက် तू ကပထမဆုံးမှာ तू ကစီဒီယန်ဆိုတဲ့ဟုတ်တယ်ဟာကိုခေါ်ခဲ့တယ်ဗောနော်ဝိုင်းပြီးခေါ်ခဲ့တာဗောနော်ဟိုအနုပညာရှင်တွေလည်းဒီစီဒီယန်တွေဝိုင်းပြီးခေါ်ခဲ့တယ်ဗောနော်ဟုတ်ကဲ့တော့เนาะဒါမို့တကယ်တမ်းပြောရင်အဲ့ဒီအတွက်ကိုဒါပြည်သူတွေကလည်းလက်ခံကြတယ်ကြိုးဆိုကြတယ်เนาะအဲ့တော့တကယ်ကိုအဲ့တော့ဟိုတကယ်စီရန်လှုပ်လာခဲ့တဲ့လူတွေကလည်းပြည်သူကိုတကယ်ဟုတ်ကိုမျက်နှာမူပြီးတော့မှဟုတ်ဒီလူတွေရဲ့ခေါ်ဆောင်မှုဆွဲဆောင်မှုစီယုံမှုကြောင့်တော့မဟုတ်ဘူးမဟုတ်ဘူးကိုယ်ခံယူခြင်းနဲ့ကိုယ်ခံယူခြင်းနဲ့ကိုဒီနေ့ဒီချိန်ကြီးဒုက္ခမျိုးစုံကိုခါးသီးခံပြီးတော့မှဘယ်တော့မှနောက်ကြောင်းပြန်မလဲဘစ်ကောင်စီဘက်ကိုဘယ်တော့မှပြန်မသွားဘူးဆိုတဲ့စိတ်နဲ့ဟုတ်တယ်နေခဲ့တာပေါ့နော်နေလာခဲ့ဒီနေ့တစ်ချိန်ကြီးရက်တည်နေတာအောင်မြင်မှုတွေရလာတဲ့အချိန်မှာလည်းတို့ဒီပီတီလေးတွေကိုတို့ကိုယ်တိုင်ဝင်မတိုက်ရင်တော့မှပဲဝင်မတိုက်နိုင်ရင်တို့ကိုယ်တိုင်မထောက်ပံ့နိုင်ရင်တော့မှပဲစိတ်တွေသာပါဝင်ခဲ့တယ်ပီတီလေးကိုစားတို့စီဒီယန်လောက်လာခဲ့ကြရင်စစ်ကောင်စီရဲ့တောက်တိုင်းတတိုင်းလူတယောက်ပြက်ဘက်ပြောင်းလာခြင်းအပြင်စီဒီယန်လောက်လာခြင်းအပြင်စစ်ကောင်စီရဲ့တောက်တိုင်းတတိုင်းပြိုပြက်သွားတယ်ပေါ့နော်ဒါကတော့သူကပထမခြေလှမ်းပေါ့နော်ပထမခြေလှမ်းမှာဒီလိုဒုတိယခြေလှမ်းမှာကျတော့သူကစီဒီယန်ကိုလုံးဝရက်တက်မလိုက်ဘူးရတဲ့မလိုက်ပြီးတော့မှအခုနောက်ပိုင်းကျတော့ तू ကကာလတစ်ခုမှ तू ကဘက်ကူပြောင်းရေးပဲ तू ကလက်ခံတော့တယ်ဘာဖြစ်လို့ဒီချိန်မှစီဒီယန်ဆိုတဲ့ဟာကမဟုတ်တော့ဘူးမဖြစ်နိုင်တော့ဘူးပေါ့နော်မဖြစ်နိုင်တော့ तू ရဲ့စိတ်ရင်းမှန်နဲ့လာမှာမဟုတ်တော့ तू ကဂျင်းတဲ့ချက်တဲ့ဖဲသီးရတော့တက္ကနဖဲသီးရတော့တက္ကနပေါ့နော်အဲအဲ့တော့ तू တို့ကိုဟိုဖြစ်တာကဟိုပြောချင်တာကဒီလိုမျိုးဟိုဖြစ်မဲ့အစား तू ကစစ်ကောင်စီကတော့ညီလေးတို့လူတွေသူများလက်ထဲပါဝါပြီဆိုလို့ရှိရင်နေရာတိကျမတိသေးလို့ဒါဟုတ်တယ်နေရာတိကျသူတို့စုံစမ်းပြီးတိရလို့ရှိရင်ဒီလူတွေရှိရဲ့နေရာကိုသူတို့ဘာလို့ဆိုတော့သူကဟိုနှုတ်ပိတ်မှာပဲနှုတ်ပိတ်တော့နှုတ်ပိတ်မှာပဲဆိုတော့ဘာဖြစ်လို့ဆိုတော့ဒီတက်ကဒီတယောက်ပါသွားတယ်ဆိုလို့ရှိရင်
ဟိုညီလေးတို့ကိုတို့ဒီဘက်ကို CDN လောက်လာခဲ့လို့ဒီဘက်မှာမျှဝေတဲ့အတွေ့အကြုံတွေအသည့်တွေကိုတို့တည်တဲ့အသည့်တွေကိုတို့ဖျက်သီးတဲ့စီကရတဲ့တည်င်းနေတောင်မှာပဲချစ်ကောင်စီကတော်တော်ကိုရီတော်တော်ဆောင်မြင်ကန်နေတာအမြင်ကန်နေတာပေါ့နော်အဲ့တော့သူစီက၃မန်းကလည်းတကယ်လို့၃မန်းစစ်ကြောရေးဝင်လို့ရှိရင်စစ်ကြောရေးမှာတကယ်ကျွမ်းကျင်တဲ့လူတွေကစစ်ကြောရေးဝင်လို့ရှိရင် तू ကလှက်ပတ်ပြီးတော့မေးခြင်းအဖြစ်ကကုန်ထွက်လာပါသူစီကတည်င်းနေရအကုန်ထွက်လာမှာပေါ့နော်အဲထွက်လာမှာဖြစ်တဲ့အတွက်စစ်ကောင်စီကဒီကောင်တွေကိုဟိုလုံးဝထွက်ဆိုရပေးလို့မရအောင်ပြီးလို့ရှိရင်နောက်တစ်ခုကဘာလဲဆိုတော့ तू ကတော်လှန်ရေးပြီးသွားတဲ့တနေ့ကြလို့ရှိရင် तू ကနိုင်ငံတကာခုံရုံးတို့ဘာလို့ဒါစစ်ကောင်စီကိုပြန်ပြီးတော့မှအရေးယူရမယ်အချိန်မျိုးမှာပေါ့နော်အချိန်မျိုးကြလို့ရှိရင်ဒါတွေကအဓိကတက်ရှိတက်သေးတွေပဲဟုတ်ဓာတ်ပုံတွေကြတော့တက်မဲ့တက်သေးတွေပေါ့ညာဓာတ်ပုံတွေတို့ဗီဒီယိုဖိုင်တွေတို့ဆိုတဲ့ဟာတက်မဲ့တက်သေးတွေပေါ့သူတို့လုတ်ခဲ့တဲ့လုတ်ရက်တွေပေါ့ဒါဘူးတလင်ဖြစ်စင်တို့လိုဘာလို့မျိုးအဲ့လိုမျိုးပေါ့နော်ဒါမျိုးတွေကဟိုကောင်တွေနှစ်ယောက်ရိုက်ထားတာဟာမျိုးတွေကဒါတက်မဲ့တက်သေးတွေပေါ့နော်ဒီတက်သေးတွေနဲ့တကွာပြန်ပြီးတော့ဝါပြည်ဒီလူတွေကြတော့တက်ရှိတက်သေးတွေအဲ့ဒီလိုတက်ရှိတက်သေးတွေရဲ့ထွက်ဆိုချက်တွေကိုသူကဘယ်မှာတစ်ခါကြားပြီးဝါလဲရခိုင်ဘက်မှာတစ်ခါကြားပြီးဝါပြီရခိုင်မှာတစ်ခါဝါဖြစ်တဲ့အချိန်မှာအဲ့ဒီစစ်သုံးမန်းနေထားတဲ့ဟိုကုသပေးနဲ့ဆေးရုံကိုလာပြီးတော့မှဟုတ်တယ်ဟုတ်တယ်ဟိုလင်းနဲ့လာဘုံကျဲသွားတဲ့ဖြစ်စဉ်တစ်ခါဖြစ်ခဲ့မှုတယ်ဗောနော်အဲ့လိုမျိုးအဲ့ဒါကြောင့်မလို့ तू ကလိုက်ပြီးတော့မှဒီတက်ရှိတက်တွေကိုလိုက်ဖြောင်းနေတဲ့ဖြောင်းနေတာသဘောမျိုးရှိတာဗောအဲဘိုးပြောမှာဗောနော်ဒါဖြတ်ပြောမှာဗော तू ဟုတ်တယ်ဘာဖြစ်လို့လဲဆိုတော့အခုဒီဖမ်းခံရတဲ့စစ်သုံးမန်းနေကဘလူးစစ်ကြောင်းကဖွဲ့ပြီးပါတယ်ဆိုပြီးတော့ဒီရအဲဒီ98တို့ဗာလို့ဆိုရင်လေအဲ့ကြတော့တေချာပေါက်ဒီလိုမျိုးတက်တွေဆိုရင် तू ကတေချာပေါက်ဖြောင်းဟုတ်တယ်အဲအဲ့အဲ့တွေ့ရတယ်အဲ့တော့အဲ့လိုမျိုးတက်တဲ့တွေလိုက်ဖြောင်းနေတာဖြစ်နေတယ်ပဲ तू ကစစ်ကောင်စီကတော့ तू ကဒီလိုမျိုး तू ရသည်မရတော့သူ့ရဲ့အဆောက်ကိုဟိုဆွဲထုတ်မသွားနိုင်ဘူးတဲ့အဆောက်တွေတော့လိုက်ပြီးတော့ဖြတ်တောက်မှာပဲပေါ့နော်အဲ့တော့ဒီတပ်ဖွဲ့ဝင်တွေစစ်ကောင်စီတပ်ဖွဲ့ဝင်တွေနေနဲ့စဉ်းစားတင်တာကတို့ဒီအရင်တော့ကလည်းစကားတွေအများသောပြောခဲ့ပြီးွားပြီပေါ့နော်အဲ့တော့ဟိုဆက်နေမလားနော်ဘက်ကူပြောင်းရေးအစီအစဉ်ကိုလုပ်မလားဒါမှမဟုတ်လို့ရှိရင်လည်းတခုခုပေါ့နော်အကြောင်းအရာတစ်ခုခုနဲ့ဒီပြည်သူဘက်ကိုရက်တီဖို့အတွက်ရအောင်စဉ်းစားမယ်ဆိုလို့ရှိရင်တော့ပိုကောင်းတာပါမဟုတ်လို့ရှိရင်တော့ဒီဟိုဟာကတော့စစ်ကောင်စီကတော့ဒီလိုမျိုးဒါဟိုအဲ့ဒီတဲ့ပိုဆိုးတဲ့ဖြစ်စဉ်တွေရှိခဲ့သေးတယ်ဟုတ်အဲဒီတင်ငန်းကြီးတော်ဘီဝါမှုတို့ဘာလို့ဆိုလို့ရှိရင်တက်ရှိတက်သေးပဲဟုတ်ဟုတ်အဲတက်ရှိတက်သေးဒီစစ်ကောင်စီကနီလန်းမျိုးမျိုးနဲ့ရအောင်သူတို့စီရအောင်ပြန်တောင်းရတဲ့ဟုတ်ဟာဒီလေဒါဟိုအရာအလုံးထုတ်ဖို့ပြီးတော့ပြောလို့မရတဲ့အကြောင်းအရာကြီးလည်းရှိတာပေါ့နော်အဲအဲ့ဒီလိုပဲ तू ကဟိုလူတုံမန်းချင်းလဲမဲ့နေထားတော့မဟုတ်ဘူးဒါပေမဲ့တစ်ခုခုပေါ့ရတဲ့နီလန်းနဲ့လုံးဝမရတော့ဘူးဆိုရင်တော့ तू ကပြင်းပါပြင်းပါပေါ့ဒီနှုတ်ပိတ်တဲ့နီလန်းဝင်ကြီးတယ်တို့ဇကားကြီးထဲမှာလို့ပေါ့ तू ရန်သူပဲအရှင်မိွားချိန်မှာဟုတ်လားဟုတ်တယ်ခေါင်းတော်အဝေးကနေပြီးတော့မှ तू လူသူလှမ်းပြီးတော့မှရဲလက်ထဲရောက်မသွားအောင်တနက်နဲ့လှမ်းပစ်သွားတာတို့ဘာလို့အဲ့ဒီလိုမျိုးဇကားတွေကြီးခဲ့ဘူးတာသူကအဲ့လိုမျိုးဟိုအလောင်းမရမယ်ဆိုတဲ့ပုံစံမျိုးပေါ့နော်သူစီက data အချက်လက်တွေပြီးတက်ရှိတက်သေးလုံးဝမကြံခဲ့အောင်လို့လုပ်နေတဲ့သဘောလို့တော့မြင်တယ်ဟုတ်ဟုတ်ဟုတ်အဓိကတော့အဲ့လိုမျိုးလှုပ်ခံနေရတဲ့ဘွားတွေကနေလွတ်စေချင်တာမှန်တယ်အခုဆိုရင်ကိုယ့်ဘုံကအဲဒီအန်းကိုရိတ်ခါသွားဖို့လေငဖဲမှာအဲဒီရိတ်ခါသွားဖို့ပြီးတော့ပြန်လာတဲ့ချိန်မှာအဲ့ဒီဂျင်တန်းကိုကျောင်းတော်လိုင်းတက်ဖွဲ့တွေကပြင်းတယ်ပြင်းတော့ကြတော့ဒါပထမဆုံးတစည်းက10ယောက်ဘတ်သွားတယ်အဲပြီးရင်ကြောက်လန့်တကြားနဲ့ထွက်ပြေးတဲ့နောက်တစည်းကကြောက်တဲ့ပြုတ်ကြတယ်ကြောက်တဲ့ပြုတ်ကြတော့ကျွန်တော်တို့တက်ဖွဲ့တွေမပင်မပန်းပန်းနဲ့နောက်ထပ်12ယောက်ဂန့်သွားတယ်ဂန့်သွားပြီးတော့အဲဒီအခုဖြစ်နေတဲ့အန်းရဲ့လက်ရှိအခြေအနေကလည်းလုံးဝကျောင်းကဟိုတည်င်းကောင်းတော့ဖြစ်နေပြီပုံမှာတည်င်းကောင်းတော့ဖြစ်နေအပိတ်တ်ဖို့အတွက်ပေါ့နော်အပိတ်တ်အောင်ပွဲခံရမယ်အရှိန်ရောက်ဖို့ပဲကြံတော့တာကျွန်တော်ကျတော့ तू อ่ะအဲ့ဟာအတွက်ကိုအတဲအတန်ပိတ်ဖို့ तू ကစူးစမ်းနေတယ်ဒီ A ကဝင်လာနိုင်တဲ့လမ်းကြောင်းတွေအကုန်လုံးကို तू ဆင်းရအများပြားတုံးပြီးတော့ तू ပိတ်ထားတယ်အဲပြီးတော့ကျတော့ तू ဟိုနေ့ရရတဲ့တရင်တစ်ခုဆိုရင်ဒါအဲ तू ဝိုင်းတွဲနေရဆာ तू ရိတ်ခါတွေခဲရန်တွေချတယ်အဲပြီးတော့ MI17 နဲ့လည်းအင်အားချတယ်အဲပြီးတော့ကျအဲ့လိုလုပ်နေရတဲ့အချိန်မှာ तू ဒီ fighter တွေနဲ့ 35 တွေနဲ့ तू အဲရဲရင်ဟိုဆင်းလို့ရမယ့်နေရာပတ်ချာလေးကိုသူကပြစ်ကူပေးတာမျိုးတွေလုပ်တယ်ဝဲပေးတာမျိုးတွေအစားလုပ်ရတယ်ဒါပေမဲ့တိုက်ဝဲဆက်ဖြစ်နေတော့မယ်အဲကျွန်တော်ဘက်ကအဖွဲ့တွေကလည်းလုံးဝဆင်းမရအောင်ဆိုတဲ့ပုံစံမျိုးနဲ့ပြန်ပြင်းတာမျိုးတွေရှိတယ်အဲကြောင့်သူတို့ရဲ့အနေထားကအခုအန်းရဲ့အခြေအနေကသူကလေးချောင်းကပဲထွက်ပေါက်တစ်ခုအနေနဲ့ပဲကြံ့တော့တာပေါ့နော်ကြံ့တဲ့နေရာတွေအကုန်လုံးကသူကလည်းပိတ်ကိုကလည်းပိတ်ဆိုတဲ့ပုံစံမျိုးဖြစ်သွားပြီဒါပေမဲ့ကျွန်တော်တို့တပ်ဖွဲ့တွေကတိုက်ရိုက်ခိုင်ကောင်းတယ်စိတ်တက်တာတယ်စစ်တပ်ဘက်ကကောင်တွေက
တိုက်ရိုက်ခိုက်ရတော့ပြောသူပြောကြမလို့လာနဲ့ပြေးမယ်ဆိုတဲ့နေသားဖြစ်တယ်စိတ်ဓာတ်ကလည်းပြက်နေကြပြောကြခုနလိုဖြတ်တော့ပိတ်ဆို့ခံထားရတာဖြစ်တဲ့အတွက်ပေါ့နော်ဟိုဦးနေကကျွန်တော်ပြောလို့ပေါ့အစာငတ်ပြီးတော့တည်တဲ့အဆင့်တွေဖြစ်နေအဖြစ်နေရောကြတော့သူတို့မှထွက်ပေါက်မရှိတော့ဒီနေရာကနေပြီးတော့လွံ့မြောက်ဖို့အတွက်ကိုသူကထွက်ပေါက်မရှိတော့ဘူးမရှိအောင်လည်းတမင်လှုပ်ထားတယ်ပေါ့နော်လှုပ်ထားတော့ကြတော့ကျွန်တော်တို့ဒီဘက်ကတပ်ဖွဲ့တွေကတော့စိတ်ဓာတ်အသာနဲ့ပြင်းကြပါတိုက်ရိုက်ခိုက်ရကောင်းလွန်းတဲ့အတွက်ဒေဇာပေါက်အနိုင်ရလိမ့်မယ်သူတို့တွေကတဖြည်းဖြည်းဆုတ်သွားတာဌာနချုပ်ကိုတော့ပေါင်းတဲ့အဆင့်တွေအထိဖြစ်လာအဲ့ကြဒီလေကနေပဲလေချောင်းကနေပဲထွက်ပေါက်တစ်ခုရှိနေတဲ့အချိန်မှာအခုချိန်အဲအပိုခံရတဲ့ခေါင်းတွေကခုနလိုဖြစ်ဆိုးတွေကြုံမှုပဲရှိစစ်တုံ့ပန်းဖြစ်ရင်ဖြစ်မဖြစ်ရင်ဒါဘွားပြောင်းပါတော့ဒီလိုမျိုးကြုံမှုပဲရှိတော့အဲဒီအချိန်နေမှာပို့ခံရတဲ့ချိန်မှာတွားရမဲ့သူတွေအနေနဲ့ဘာလို့တင့်လဲဆိုလဲဟာပေါ့ဘူးကဒီတွားရမဲ့အကြမ်းဖက်စစ်သားတွေအနေနဲ့ပေါ့နော်တွားရမဲ့အကြမ်းဖက်စစ်သားတွေအနေနဲ့ကသူကညီလေးကဟိုပြောတဲ့အခါတခုမှရှိဘာလို့မင်းတို့ခြေမချတင့်တော့မြေသည်ပြည်တော်သူလမ်းမကြီးဖြစ်သွားပြီဤလိုကျောင်းသူလမ်းမကြီးညီသီးနေရာမစို့ဟုတ်တယ်အခုဖြစ်စင်ရောပဲကြည်ညီလေးကအန်းကိုတွားပြီးတော့မှရိတ်ခါပို့တာဟုတ်တယ်အပြန်ကိုတစည်းပြင်းလိုက်တယ်အေကဟုတ်တစည်းပြင်းလိုက်တယ်နောက်ကျန်တဲ့တစည်းကလွတ်သွားတယ်ဟုတ်လွတ်သွားပြီးဟိုမကွေးတိုင်းနဲ့ဒီဟိုငဖဲဘက်ကိုရောက်တဲ့အချိန်ညမှာမကွေးတိုင်းနဲ့ကတခါထပ်ပြီးတော့မှပြင်းလိုက်တာပေါ့ဟုတ်အဲ့တော့သူကတော်လိုင်းတက်ဖွဲ့ရကဘာဖြစ်လာပြီလဲဆိုတော့အချိန်ဆက်မိနေပြီလို့ပြောလို့ရတယ်ဟုတ်ဟုတ်အဲ့တော့ဒီကအကူမှာကရင်ပြည်နယ်ဆိုလို့ရှိရင်ကရင်ပြည်နယ်မှာဆက်ဆက်ဆိုလို့ရှိရင်ဟိုဘက်ကရင်ပြည်နယ်ရောက်မှပြင်းခံမှာမဟုတ်ဘူးအေးရောက်မှပြင်းခံမှာမဟုတ်ဘူးမှန်တယ်တွားလန်းတစ်လျှောက်လုံးပြင်းခံမှာအဲလိုမျိုးပေါ့နော်အားကြောင့်မလို့လမ်းမကိုမထွက်နေတော့မင်းတို့လမ်းမကိုမတက်နေတော့မင်းတို့အဝင်ဝိုင်းထဲမှာမင်းတို့ကမင်းတို့ကိုကျင်းထဲမှာကိုဘကိုနေမလားငါတို့မြေသားလာဖို့ပေးရမလားပေါ့နော်ဒီလိုမှမဟုတ်ဘူးဆိုရင်တော့မင်းတို့လမ်းမကိုထွက်ပြီဆိုတာနဲ့မင်းတို့မှပြဿနာရှိပြီဘာဖြစ်လို့လဲဆိုတော့ညီအစ်ကိုအခုဒီကနေအခုဟွာအေးကသူတို့စီကလွတ်သွားတယ်မကွေးလှမ်းပြောလိုက်တယ်သူတို့ခေါင်းဆောင်ချင်းချင်းချိတ်တာဒီဘက်ဆိုလို့ရှိရင်လည်းဟိုဟိုမှာရခိုင်ရဆက်ဆက်ဆိုလို့ရှိရင်တစ်ဖက်မှာမကွေးတိုင်းရှိတယ်တစ်ဖက်မှာပဲခူးတိုင်းရှိတယ်တစ်ဖက်မှာဟိုဘာလဲချင်းပြည်နယ်ရှိတယ်အဲ့လိုမျိုးပေါ့အခု तू ကဒီ AA ကဘယ်လောက်ထိအောင်တော့ဟိုဖြစ်တာလဲဆိုလို့ရှိရင် AA နဲ့ဒီမောင်ဆောင်ခါနဲ့ဗိုလ်ချုပ်ထွန်းမြတ်နိုင်နဲ့မောင်ဆောင်ခါနဲ့အင်တာဗျူးမှာ तू ကဒီအညာမေအကြောင်းကိုအဲသူတို့အညာမေကိုဒီပွင့်လင်းရသည်မှာအညာမေကတကယ်ကိုတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်လာနိုင်တဲ့နေရာဖြစ်ပါတယ်ဆိုတဲ့ဟာကိုနေဟိုကလည်းအညာအတွက်လှုပ်လှုပ်မယ်ဆိုတဲ့ဟာလည်းမောင်ဆောင်ခါပြောသွားတယ်ဗိုလ်ချုပ်ထွန်းမြတ်နိုင်ရန်လည်းအညာအတွက်ဆိုအဲ့တော့သူကဒီပွင့်လင်းရသည်မှာအညာအတွက်လို့မှန်းထားတဲ့ဟာကရခိုင်ပြည်ကိုပြီးအောင်လှုပ်ပြီးမှသူကအညာအဆင်းမှာကိုင်းပါအညာအဆင်းမှာအညာအဆင်းမှာမှသူကအများကြီးသူခွဲထားတဲ့လမ်းကြောင်းတွေကမဟုတ် ARU ကိုလည်းသူပြင်းပြင်းဘာလို့သူဆက်ဆက်တွေအကုန်လုံးဟုတ်ဒီကဒီဟို AA ကတကယ်သာအညာကိုလှုပ်လိုက်ပြီဆိုလို့ရှိရင်တော်တော်ကြီးကိုအချိန်နေကောင်းသွားပြီ။ဘာဖြစ်လို့ဆိုတော့ तू อ่ะအဲ့ဒီမှာအဓိကချစ်ကောင်စီရဲ့ main ဖြစ်တဲ့ဒီလက်နဲ့ခရမ်းထုတ်တာတယ်အညာမေအဲ့မြေလက်ပိုင်းမှာပဲ။မြေလက်ပိုင်း။ဘာလို့ဆို AA ကြီးမြေကမ်းမေးတစ်လျှောက်ဟုတ်ဟုတ်။ဒီဘက်ပဒန်း OR တို့ဗာလဲဟိုပဒေါင်းတို့စင်နေတို့အဲ့ဘာလို့ဒီကပတ်ဆာတွေပေါ့နော်။ဒါတွေကကပတ်ဆာတွေ။ပြီးရင်ဒီဘက်မှာဆိုလို့ရှိရင်ရေနံရတဲ့နေရာဟုတ်ဒီအဓိကလေရင်စီပေါ့နော်ဟုတ်ဟုတ်လေရင်စီလေရင်စီကလည်းအေးရေနံရဲ့ဆက်ရုံအဲ့ဒီကလည်း तू ကဒီမြေလက်ပိုင်းရမထွက်တာကိုင်းပါအဲ့တော့ तू ကရခိုင်နဲ့မကွေးပဲခူးအေယာဝတီရဲ့စုံချက်ထဲမှာဂျားအလေတက်တဲ့ထဲမှာအဲ့အေယာဝီမြေကြောင်ကြီးတစ်ချောင်းမှာ तू ကဒီကောင်တွေရဲ့ဟိုဟာကအဓိကရှိနေတာအဲ့ဒီနေရာကိုပြင်းလိုက်နိုင်ပြီဆိုလို့ရှိရင်တိုက်တဲ့ကောင်တိုက်လာခဲ့တနက်မှထုတ်မပေးနိုင်ဘူးကြည်တံမထုတ်မပေးနိုင်ရင်လကားပဲကြိုက်တဲ့လေရင်ရှိပါစေကြိုက်တဲ့လောက်ဝယ်ပါစေလေရင်စီမရှိလို့ရှင်လကားပဲအလကားဖြစ်သွားရင်ပေါ့နော်ဘုံသီးမရှိရင်အလကားပဲပေါ့နော်အဲအဲ့တော့အဲ့ဒီတော့ချက်ကိုအဓိကကဟိုဗိုလ်ချုပ်ထွန်းမြတ်နိုင်ရင်ဟိုဘက်ကဒီအစူးတစ်ချောင်းထွင်နေလို့မပြီးသေးလို့ပြီးသွားရင်ဒီဘက်ကအဲ့နောက်စူးတစ်ချောင်းထွင်လိုက်ပြီဆိုလို့ရှိရင်အဓိကစစ်တပ်ရဲ့ပင်မတော်နေအဲ့မှာဘာရဲဆိုငွေထုတ်တဲ့ဝါစီဆက်ယုံနဲ့ဟုတ်တယ်ဒီမှာပဲပေါ့နော်အဲဒီမှာဆက်ယုံရင်ချက်ချင်းဟိုပရင်တာတစ်လုံးလို့ညီလေးငွေထုတ်ဖို့ရွှေ့ပြီးတော့မှဟိုဆေးဘူးသွားဝယ်ပါအောင်ဟာဆိုဒီမှာတရားဟိုတော့ခလောက်ပါအောင်လုံးလို့ရရမှဟိုဘာလဲဟိုတိုးတွေတက်မှလောက်ခဲ့ဘူးပါလေဟိုဆလင်းနဲ့ထိုးရတာအောင်မှဆေးဘူးဟိုလုံးလို့မရလို့တဲ့လို့မရလို့ဒီတိုင်းထိုင်ခလောက်ပါလေခိုင်ကြရင်သုံးရထုတ်တာ၅ရထုတ်လို့ထွက်ရအဲ့လိုမျိုးပရင်နိုင်တဲ့ဂျုံကဒီလိုမျိုးပတ်စံတွေကိုလည်းအဲ့လိုထုတ်လို့ရတယ်ထုတ်လို့ရတယ်မျိုးမဟုတ်ဘူးဒီစက်ယုံဝါစီကြီးကပဲဝါဖြစ်ရမှာအဲ့ဒီနေရာတွေအကုန်လုံး
ဟုတ်တယ်ခြုံလိုက်မယ်ဆိုလို့ရှိရင်တော့တော်တော်ကြီးဟိုကိုအခြေအနေကောင်းသွားပြီပေါ့နော်အဲ့တော့ဒါဒေါ်လိုင်းတက်ဖွဲ့တွေကဂျိမ်းဆက်မိလာပြီအကရင်ပြည်နယ်ကလွတ်သွားတဲ့ကားကအဲ့အောင်ခွေခွေကားပနစီဟိုဖြစ်တယ်ဆိုဟုတ်ပြောမနေနဲ့မုံဘက်ကိုလှမ်းပြောလိုက်ဟိုမော်လမြိုင်ဘက်ရောက်သွားမုံကလည်းဟိုဘက်တက်မာတစ်ဘက်ကိုတထုံဘီလင်းဘက်ကိုဆင်းမာလာဒါမှမဟုတ်တနေနာကြီးရေးဘက်ကိုတက်မာလာတနေနာကြီးရေးဘက်ကိုတက်ရင်လည်းဟိုဘက်ရေးဘလူးလှမ်းပြောဒီဘက်ကိုဆိုလည်းတက်မာတစ်ကိုပြောလိုက်ရင်ဟိုမှာဒီကောင်းနေအဲ့ကြောင့်မင်းတို့ခြေမချတင်တဲ့နေရာကပြည်တော်သူလမ်းမကြီးဖြစ်သွားပြီလို့အဲ့တော့ကိုယ်အိမ်ကိုယ်ရာထဲမှာကိုယ့်အကူပဲနေပြီးတော့မှရှိတာလေးပဲထိုင်စားနေတော့မင်းတို့အဆင်ပြေမယ်မဟုတ်ရင်တော့ပြည်သူဘက်ကိုရက်တီဟုတ်တယ်ဘက်ကူပြောင်းရေးပေါ့နော်ဟုတ်တယ်ရက်တီတယ်လို့တော့ပြောလို့မရအောင်ကြီးဘာဖြစ်လို့တော့အသက်ရှင်တဲ့ရေးတွေမင်းတို့ကိုခဏနေရာပေးမှာဟုတ်တယ်မင်းတို့တနာလုံးလုံးဒီစကားတွေပြောတယ်တနာလုံးလုံးဒီစကားတွေပြောတာဟုတ်တယ်ဟိုဒီဘက်ကလူတွေကအဆုံးထိသွားမှာသူကနောက်နောက်ဆုံးတွန်းတွန်းပြီးတော့မှနောက်ဆုံးအချိန်ထိသွားမှာပဲဟုတ်ဟုတ်ကြံတဲ့လူမျိုးဆက်ကြံတဲ့လူကိုဟိုအပြတ်မရှင်းတော့မှာပဲထိုက်တန်တဲ့ပြစ်ဒဏ်ပေးမှာပဲဟုတ်တယ်ပေးရမှာဟုတ်တယ်ဟုတ်လားအခု CDN ရဲ့ကလေးတွေဟုတ်လားလွတ်တော်အမတ်တွေဟိုဟာတွေရဲ့ဟိုဒီလိုမျိုးမျိုးဆက်တွေပါတယ်ဆိုလို့ရှိရင်ဆွေမျိုးတွေဆိုလို့ရှိရင်အခုပြည်တွင်းထဲမှာမျက်နှာငယ်နေရတယ်။ဟာမင်းတို့ကောင်ဟိုကိုတို့အမျိုးတွေဆိုလို့ရှိရင်လည်းအဲကောင်ချစ်တက်ကထွက်ပြေးသွားတယ်ဘုံမှုရဲ့တူလေးတူမလေးဆိုရယ်ကြောင်းမှမျက်နှာငယ်ရတာပေါ့နော်။အဲ့တော့မင်းတို့အလှည့်ကြလို့ရှိရင်လည်းမင်းတို့ဆွေတင်မျိုးဆက်ပြန်ပြီးတော့မှဒီကောင်ဒီဘောမှထဲဝင်လာရင်တော့ဘောတော်နဲ့နေရောထွက်တော့ပါလို့အဲ့လိုမျိုးတွေဒုက္ခရမယ်ခြေနေမျိုးပေါ့နော်ဒီတို့ဒုက္ခပေးတဲ့အဖွဲ့စည်းဘက်ကိုထောက်ခံတဲ့ကောင်ဟုတ်တယ်အဲ့လိုကောင်ဗီဒီယိုဖိုင်တက်သေးသေးနဲ့တကွာဒီကလေးတွေကိုလည်းရှင်းပြဒါပေမဲ့ကလေးတွေမှာတော့အပြစ်တော်မရှိဘူးပေါ့နော်ဒါပေမဲ့ကလေးတွေကိုအဲ့ဒီခါတွေရှင်းပြပြီးလို့ရှိရင်နောက်ပိုင်းကျလို့ရှိရင်ဒီပညာရေးတင်ယုံညွန်းနှန်းတွေမှာလည်းဒီဟာတွေပါအနေနဲ့ဒီဟာတင်ကန်းသားရဲ့အနေနဲ့ပေါ့နော်ဒါဒီဟာရုံမာခဲ့သောသူဒီဘသူနော်ဘယ်လိုမျိုးဟာအဲ့ဒီတော့အမောင်ချလာတဲ့တဲ့ရင်နေဟုတ်တယ်အဲလုံးလိန်ထားတဲ့တမိုင်းနေဟုတ်တယ်အဲဥစ္စာတွေကိုနောက်မျိုးဆက်တွေမှာဒါတွေကိုထည့်ပြီးတော့သင်ကြားပေးရမယ်အဲ့တော့ကြတော့ဘုံဒါဒီနေ့ကတော့ဒါကျွန်တော်တို့ကတော့ဒါလက်ရှိလက်တော့မြင်နေရတဲ့ဟာရဲ့ပြင်ဖြစ်လာနိုင်တဲ့ဟာတွေအဲပြီးတော့ကြတော့ကျွန်တော်တို့တော်လိုင်းဘလောက်ဒီပူအားကောင်းလာနိုင်တယ်ဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဒီစစ်ကောင်စီကအာဏာရှင်ခိုင်းမြလုပ်ပေးနေတဲ့စစ်သားတွေအတွက်ရွေးချယ်စရာပြည်တဲ့အနေနဲ့ဒါပြောပြပေးရပါတော့တကယ်လည်းမြေပြင်မှာတော်တော်အခြေအနေဆိုးနေတာဖြစ်တဲ့အတွက်တို့အနေနဲ့ဒါပဲရွေးချယ်စရာရှိတယ်သိကျင်နေဆိုရင်တော့ဆက်လုပ်ပါတော့အဲ့တော့ဘလိုပဲဖြစ်ဖြစ်ကျွန်တော်တို့တော်လိုင်းကတော့ရှေ့ဆက်ပြီးတော့အားကောင်းမောင်းတဲ့နဲ့ဆက်ပြီးတော့ခြိတတ်နေမှာဖြစ်တယ်အဲ့တော့ကျွန်တော်တို့လည်းနိုင်ငံတော်ဝင်ထိုင်းနဲ့ဒီတော်လိုင်းမှာဆက်ပြီးပါဝင်ပေးကြပါလို့တောင်းဆိုပါရစေအားလုံးပဲကျေးဇူးတင်ပါတယ်